နေရဆုံးခွာသူတွေပြန်လာနိုင်ရေးအတွက်အခြေအနေကောင်းတွေဖန်တီးပေးဖို့အရင်ဆုံးလိုအပ်တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကပြောပါတယ်ဝနောက်ခွာညိုသတင်းပေးပို့ထားပါတယ်ရှင် ဘင်္ဂလားဒေ့ရှ်နိုင်ငံသားအဝန်ကြီးမာမွတ်အာလီဟာအကြံဖတ်မှုတွေဖြစ်ပေါ်ခဲ့တဲ့ရခိုင်ပြည်နယ်မောင်တိုးဒေသကိုအိုဂလာစစ်တေးရဲနေကတွားရောက်ခဲ့ပြီးပြန်လည်လက်ခံရေးစခန်းတွေဂျာစခန်းတွေနဲ့နေဆက်ချန်စီယိုတို့ကိုတွားရောက်လေ့လာခဲ့ပါတယ်အဲဒီကနေအပြန်မှာတခွန်တွေနေရပြန်လာရေးနဲ့ပတ်သက်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားအဝန်ကြီးမာမွတ်အာလီကိုဒီပီပီကမေးမြန်းရမှာ
အရင်ဆုံးအခြေအနေတွေကောင်းမွန်အောင်ဖန်တီးပြဖို့လိုပါတယ်မဟုတ်ရင်တော့ဒုက္ခသည်တွေပြန်လာကြမှာမဟုတ်ပါဘူးသူတို့အနေနဲ့ကကိုအိုကိုအိမ်မှာနေထိုင်ရဖို့လိုပါတယ်အခုကျွန်တော်တို့အိမ်တွေကိုမြင်တွေ့ပြီးပါပြီဒီတို့ကဒုက္ခသည်တွေနည်းနည်းပြန်လာပြီးအဲ့ဒီအိမ်တွေမှာယာယီနေထိုင်နိုင်ပါတယ်နောက်ပြီးသူတို့အိုးအိမ်တွေကိုလည်းသူတို့တည်ဆောက်နိုင်ပါတယ်သူတို့အနေနဲ့ရွှေဖြန့်တိတ်တွေမှာလာနေလို့ရပါတယ်ဒါတွေကအရင်ထားရှိတာပါဒါပြင်ပထမတော့ပြန်လာတဲ့သူတွေကိုအခုဆော့လောက်ထားတဲ့အိမ်တွေမှာနေကြပါမယ်။လက်ခံရေးစခန်းတွေမှာနေကြမှာဖြစ်ပါတယ်။ In the first batch those who will come they will stay in there they will go to their houses. ဘင်္ဂလားဒေ့ရှ်နိုင်ငံသားကြီးဝင်ကြီးဟာမော်ဒိုပန်တို့ပြည်မှာဆော့လောက်ထားတဲ့နေအိမ်တွေ၊ကိုင်းကြီးမြို့အောင်မှာဆော့လောက်ထားတဲ့နေအိမ်တို့ပါသွားရောက်လေ့လာကြည့်ရှုခဲ့ပါတယ်။ဒီခီးစဉ်မှာတော့လူကေပင်ဝင်ကြီးဒေါက်တာဝင်းမြင့်အင်းနဲ့ရခိုင်ပြည်နယ်ဝင်ကြီးချုပ်တို့အတူလိုက်ပါခဲ့ပါတယ်။အဂလာစီယန်နီကလည်းနေပြီးတော့သင်္ကားဟိုတယ်မှာရခိုင်ပြည်ကနေရဆွက်ခွာသူတွေနဲ့ပတ်သက်လို့မြန်မာဘင်္ဂလားဒေ့ရှ်ဝင်ကြီးအဆင့်အစည်းအဝေးပြုလုပ်ခဲ့ပြီးအချက်၈ခုသဘောတူအတည်ပြုခဲ့တာပါဘင်္ဂလားဒေ့ရှ်ဘက်ကနေရဆွက်ခွာတဲ့ဒီနေ့လက်ဆောင်နဲ့ပတ်သက်လို့ညိုင်းဆွေးနွေးတာညိုင်းဆွေးနွေးလေဆိုတာကဟိုအဆင့်ချင်းဖြစ်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဟိုရှင်းပြတာပါကျွန်တော်တို့အဓိကတော့ပါတယ်ဆိုတော့ဒီနေ့ဘင်္ဂလားဒေ့ရှ်သင်္ကားကိုနေရဆွက်ခွာတဲ့ဒီနေ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံတော်တူဆောင်ချက်ရှိတယ်။နိုင်ငံတော်တူဆောင်ချက်ရှိတယ်။အဲ့ဒီအပြင်ကိုအခု UNDP UNHCR တို့နဲ့လည်းဟိုဟာလုပ်ထားတယ်။ UNDP UNHCR တို့နဲ့လည်းစာရေးထုတ်ထားတယ်။ဟိုဒီတွင် MO ထုတ်ထားရှိတယ်။အဲ့တော့ဒီစာချုပ်တင်တဲ့ပတ်သက်ပြီးတော့နိုင်ငံတော်တူချက်ဒီစာချုပ်ကအဲ့ဒီပုံမှန်မူတည်ပြီးတော့နိုင်ငံကလိုက်ပါဆောင်ရွက်ရမှာပါလေ။အဲ့ဒီဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့ကနေတော့ဒီနိုင်ငံတကာနိုင်ငံရေးဝန်ကြီးတွေရောက်လာတယ်။ရောက်လာပြီးတော့ကျွန်တော်တို့နဲ့ဆွေးနွေးတယ်။ဆွေးနွေးတော့ကျွန်တော်နိုင်ငံရဲ့ဆောင်ရွက်ထားရှိမှုတွေကိုပြန်လာဆွေးနွေးရတာ။အဲ့ဒါပူးပေါင်းပူညီဆောင်ရွက်ကြမယ့်ကိစ္စတွေ။နိုင်ငံညှိနှိုင်းရတဲ့ကိစ္စတွေပေါ့။ဘင်္ဂလားဒေ့ရှ်နိုင်ငံသားရဲ့ဝန်ကြီးမောင်မွတ်အလီအဖွေရဲ့ခီးစဉ်မှာဒေသအပါဝင်စစ်တပ်မျိုးနေရာအနှံ့အပြားမှာလူညွေးတွေကိုတင်းတင်းကြပ်ကြပ်ချတာခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်ကိုတိမ့်တဲ့ချီရောက်ရှိနေတဲ့ဒုက္ခသည်တွေနှစ်နှစ်အတွင်းနေရပြန်လာရေးအတွက်နှစ်နိုင်ငံအစိုးရတွေဒီနှစ်အစိုးရဘက်မှသဘောတူခဲ့ကြပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသားဝင်ကြီးဟာဒုက္ခသည်တွေပြန်လည်နေရာချတာရေးအဆင်ပြေစေဖို့အတွက်မုံတို့မှာရှိတဲ့စခန်းတွေကိုလာရောက်လစ်လာတာပါကျွန်တော်ဝါနာခွန်ညိုသတင်းပေးပို့ထားတာပါ